ခုနှစ်သားသမီးများအတွက်အင်္ဂါဗုဒ္ဓဟူးတစ်ယောက်တွင်ကျုပ်တို့ရမည်နမိတ်ကောင်းများနမိတ်ဆိုးများနှင့်ရေရာများတက်ရောက်ဆိုသည်မှာမိမိရောက်ရှိနေသောအသက်ကိုတီးရှစ်ဖြစ်စား၍အကျဉ်းသို့မွေးနှံရှိရာဂျိုးကွင်းမှလက်ရရစ်လှဲ့ရေတွက်ကြရောက်ရာဂျိုးကွင်းသည်တက်ရောက်ဂျိုးပင်ဖြစ်ပါသည်အသက်ကြီးပေါ်မှာဥပမာအသက်20ပြည့်ပြီးပါက21နှစ်ဟုယူရပါမည်တနင်္ဂနွေသားသမီးသည်လေးကျွန်းလျင်တနင်္လာသားသမီးသည်၃ကျွန်းလျင်အင်္ဂါသားသမီးသည်၄ကျွန်းလျင်ဗုဒ္ဓဟူးသားသမီးသည်၁ကျွန်းလျင်ကြာသာရေးသားသမီးသည်၇ကျွန်းလျင်တောက်ကြာသားသမီးသည်၅ကျွန်းလျင်စနေသားသမီးသည်၃ညကျွန်းလျင်ဗုဒ္ဓဟူးတယောက်နှင့်ဖြစ်သည်အင်္ဂါဗုဒ္ဓဟူးတယောက်တွင်ကျုပ်တို့ရမည်အကောင်းမြတ်နမိတ်များအင်္ဂါကျုပ်တို့တယောက်သောနှစ်နှင့်ဗုဒ္ဓဟူးကျိုးသို့တက်ရောက်သောနှစ်တွင်ပဋ္ဌာန်းရပ်ဖတ်တန်ကြားရခြင်းမိမိအိမ်ပတ်ဝန်းကျင်တွင်ပဋ္ဌာန်းပွဲကျင်းပခြင်းမေတ္တာပို့သံများကြားရခြင်းဘိုးတော်မေတော်ပုံကိုယ်တိုင်ကြားလာသောနမိတ်တွေ့ရခြင်းအိမ်မက်မက်ခြင်းမဟာမြတ်မိမိဖျားဖူးရခြင်းမြတ်တန်းတွင်မဟာပိန်းလေပူဇော်ရခြင်းပိန်းလေသည်ရခြင်းဗရောက်ပန်းရခြင်းပရိလက်ဆောင်ပြည်တော်ထီးပြူဓဗူဓမီထူကြသောဓပုံရှေဟောင်းပစ္စည်းဂန္ဒီယပစ္စည်းစသည်တို့တွေ့မြင်ရပါကကောင်းကျိုးလိုရာဆန္ဒပြည့်မည်နမိတ်ဖြစ်ပါသည်ကြာသာပရိမန်နှင့်စနေမန်တွဲအမည်များလူများနေမန်ပစ္စည်းကြုံတွေ့ရပါကကောင်းသောနမိတ်ဖြစ်ပါသည်လမ်းတားစဉ်မိတ်ဆွေတို့မှပေးမှုပောင်မုတ်ထောဘတ်တုတ်ပိန်နေသည်ထောဘတ်ထမင်းဒံပေါက်တခုခုစားရကံကြုံပါကနမိတ်ကောင်းဖြစ်သည်ထီးဖနတ်နာယီအဝိထေထမင်းဓမ္မဓဗူစသည့်ပစ္စည်းအသစ်ဝင်လာလျင်ကောင်းသည်အဟောင်းဝင်လျင်မကောင်းပါပြန်ဆွန့်ပစ်ပါအိမ်မက်ထဲတွင်ထူးခြားသောဘိုးတော်မေတော်အိမ်မက်မြင်မက်ရပါကအောင်ပါလီထီထိုးပါအင်္ဂါဗုဒ္ဓဟူးတယောက်တွင်အစိုးကြုံရမည်နမိတ်အမြင်အဟောများအင်္ဂါဗုဒ္ဓဟူးတယောက်တွင်ကံစားတာညံ့နေ၍နမိတ်အစိုးလေတတိထားကြည့်ရှုမှတ်သားကြိုတင်ကာဝယ်သင့်ပါသည်ဤတယောက်တွင်မိမိနေပတ်ဝန်းကျင်တွင်တခိုးခိုးတန်ကြားရခြင်းပစ္စည်းပြောက်ခပိုင်းလိုက်တန်ကြားရခြင်းမိမိနေအိမ်သို့တခိုးလူလင်ရောက်လာခြင်းတို့မှာမကောင်းသောနမိတ်ဖြစ်ပါသည်နေအိမ်တို့ချက်တော်တခွာသည်တကြားတို့တကြားလုံးချက်သားငါဟင်စသည်တို့ရောက်လာပြီပါကမကောင်းသောနမိတ်ဖြစ်သည်စိတ်တော်ကရောက်တတ်သည်တိကွပန်လက်ဆောင်ရခြင်းအိမ်ရှိတသိပင်ပေါက်ခြင်းချင်းသေးရုပ်ထုရခြင်းချက်သိပုံဝင်ခြင်းစသည်တနည်းလာပေါင်းတောက်ကြနမိတ်သည်မကောင်းပါအရှိတွင်တန်ကြောင်းတွေ့ခြင်းတန်ကြောင်းလာပုံထားခြင်းကားသစ်ကားဟောင်းလာရက်ခြင်းတိမ်ငက်နာခြင်းမိမိဤသွားချိုးခြင်းတောက်ချိုးခြင်းစသည်တို့သည်အစိုးနမိတ်ဖြစ်သည်တနည်းလာပေါင်းတောက်ကြလူအမည်များပစ္စည်းအစားအစာအမည်တို့သည်မကောင်းနမိတ်ဖြစ်သည်အင်္ဂါဗုဒ္ဓတယောက်နှင့်တွင်နမိတ်ဆိုးပြေပြောက်စေမည်ရေရာများအင်္ဂါဗုဒ္ဓတယောက်တွင်မကောင်းသမိတ်ကြုံတွေ့ကြရပါကအင်္ဂါဗုဒ္ဓနှစ်မြတ်တာကာလတွင်နတ်လူတတဝါအားလုံးကိုမိမိတို့တတ်သလိုမေတ္တာပို့ပေးပါမေတ္တာတုံနေစဉ်ဂျိုတဲလိုက်တပတ်ရွဆိုပါကပိုကောင်းပါသည်အဓိကပါမေတ္တာပို့ရန်သာဖြစ်သည်ပဋ္ဌာန်း24ပစ္စည်းရွဆိုပါဖျားရှိတွင်ရေတဖလားချမေတ္တာပို့ပဋ္ဌာန်းရွဆိုပြီးမျက်နှာတက်ပါတောက်ပါဗုဒ္ဓဂုံတော်ပရိစနပတ်စိတ်ပါဗရောက်သားပရိကိုရေစိတ်ပြီးနေအိမ်ပတ်ပတ်လေကိုတပြေညွတ်ဖြင့်ပတ်ပြန်ပြီးပါအယက်ရှိမျက်နာမွေးနံတားမှစ၍တုံးအမြောက်ရှင့်ညီမြချင်း24ပဋ္ဌာန်း24ပစ္စည်းကိုလှည့်ပတ်ပြီးရွတ်ဆိုလိုက်ပါမတ္တရလက်ညှိုးညွတ်၍ရွတ်ဆိုနိုင်ပါသည်နမိတ်ဆိုးမကြုံမတွေ့ရကျုပ်တို့လည်းလေပြောက်ွယ်စီသောပိယိတ်ဂါထာတော်မှာဗုဒ္ဓမြတ်စွာဟောကြားထားတော်မူသောပုပ္ပိနာသုံးပါအမှတ်1အမှတ်2အမှတ်3ဂါထာကိုနင်းကြမပြတ်ရွတ်ဖတ်သင့်ပါသည်နမိတ်ဆိုးကြုံသည်ဖြစ်စေမကြုံသည်ဖြစ်စေအမြဲရွတ်ဆိုပါဖရာတရားတန်ခါယရဏမြတ်၏တကူအာနုဘောကြောင့်မကောင်းသောအတိတ်နမိတ်ပျောက်ကင်းစေပါသည်1
Yantoni Maitan, Awa Mingalin Sa, Yosa Manapo, Takumata Tato, Papekaho, Totupina, Akanta, Boda Nubawina, Winata Mintu. Ne, Yantoni Maitan, Awa Mingalin Sa, Yosa Manapo, Takumata Tato, Papekaho, Totupina, Akanta, Tama Nubawina, Winata Mintu. Tong. Yantoni Maitan, Awa Mingalin Sa, Yosa Manapo, Takumata Tato, Papekaho, Totupina, Akanta, Tanga Nubawina, Winata Mintu. To a pipe don't I go, Payasia Puzo Yusu Piva, Brise Pivaga, Makada Namimia, Machala Nami.